ကဒီနေ့ကတော့ညောင်ရံရံုံမြို့တော်မှာမိုးတဆိတ်ဆိတ်နဲ့အေးချမ်းတဲ့နမိတ်ဆောင်တဲ့ညချမ်းမင်္ဂလာပါပဲလို့နော်မိုးကာလညချမ်းမင်္ဂလာမှာအေးချမ်းတာယာသောအတိတ်နမိတ်ကြောင့်မိတ်ဆွေပေါင်းနဲ့အေးချမ်းချမ်းသာသာရရာချမ်းချမ်းမမချမ်းသာရှိကြပါစေလို့မေတ္တာပို့သဆုမွန်ကောင်းတောင်းပါတယ်နော်ဒီနေ့ညမှာအလွန်ကမ္မရာဆန်တဲ့အလွန်ကြိုးထူးတဲ့ကုလက်ခုတ်တွေကရေဆိုတာလေးကိုပူဇော်နည်းရေးကြောင်းပြောပြပေးမယ်နော်ကျွန်တော်တို့တွေမှာလက်ခုတ်တွေကရေဆိုတဲ့အကြောင်းလေးရှိတယ်မင်းလက်ခုတ်တွေကရေပဲကွာမင်းသွန်လိုကသွန်မောက်လိုကမောက်ဆိုတာကိုပြောခြင်းတိုင်းကိုလုပ်ခြင်းတိုင်းကိုပြစ်ခြင်းတိုင်းဖြစ်လို့ဖြစ်ခွင့်ရသွားတယ်လို့အလေးပဲနမိတ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေမှာတစ်ခါလေးမှာကုလက်ခုတ်တွေကရေမဖြစ်လို့ခက်ခဲဒုက္ခရောက်ရတာတွေရှိတယ်။ဥပမာဆိုပါစို့ကိုကသူများကိုပတ်ဆံချီးငားလိုက်တယ်။အဲ့ဒီလူကကိုလူမဟုတ်ဘူးကိုလက်ကိုတရားရေမှုတဲ့ခါကျတော့မပေးတော့ဘူးလို့မရတော့ဘူးလို့ပြဿနာကြီးကြုံရတာမျိုးရှိတယ်။တချို့ကကိုကမွေးထားတဲ့တပည့်သားသမီးဖြစ်တယ်။ဒါပေမဲ့ဒီချိန်မှာကိုကိုတော်လန်းနေပုံကန်နေမကောင်းပြောတယ်တိုက်ခိုက်တယ်။အဲ့လိုမျိုးဖြစ်တဲ့ခါကျတော့ကိုလက်ခုတ်ထဲကလူကိုလက်ကိုတရားရေမဟုတ်တော့ဘူး။ကိုလက်ခုတ်တရားရေဆိုရင်ကိုလုံးချင်တယ်လို့ကိုပြောချင်တယ်လို့ကိုဖြစ်ချင်တယ်လို့ဖြစ်တယ်ပေါ့နော်။ကိုပြင်းလို့ဖြစ်တယ်အဲ့တော့လောကကြီးမှာငွေကြေးနဲ့ပဲပတ်သက်လို့ဖြစ်ဖြစ်အလုံးနဲ့ပတ်သက်လို့ဖြစ်ဖြစ်မိတ်ဆွေတင်ကားနဲ့ပတ်သက်လို့ဖြစ်ဖြစ်ကိစ္စဝိစ္စအပေါင်းပေါင်းတို့မှာကိုယ့်လက်ခုပ်တရားရည်ဖြစ်ဖို့လို့အတွက်လိုတယ်ကဲဒီနေ့ညယရိယာကတော့ကိုယ့်လက်ခုပ်တရားရည်ဖြစ်ဖို့လို့ဘယ်လိုအဋိဌာန်ပြုရမလဲဘယ်လိုဆုတောင်းရမလဲပေါ့နော်အဲ့နံပါတ်1ငွေဖလားတစ်လုံးလို့မယ်နံပါတ်2အောင်းအိုးလေးတစ်လုံးလို့မယ်အောင်းတစ်လုံးလို့မယ်နော်အဲ့တော့ကျွန်တော်တို့ကဟိုအဲ့နဲ့အဲ့ပစ္စည်းနှစ်ခုရှိပြီဆိုရင်အခုစီစဉ်လုပ်လို့ရတယ်ဒီစီစဉ်ကတစ်လောက်တစ်ချိန်လောက်လုပ်တာနဲ့ဒီခုအတွက်အလွန်ထူးခြားပါတယ်ဒီငွေဖလားလေးကိုရည်ထက်မယ်ထက်ပြီးသားရင်အဲ့ရည်ကိုလက်ကုပ်နဲ့ခတ်မယ်ငွေဖလားလေးဆိုရင်လက်ကုပ်နဲ့ခတ်မယ်ဒီဟာကိုလက်ကုပ်ထည့်ရရည်ဖြစ်သွားတယ်အဲ့လက်ကုပ်ထည့်ရရည်ကိုအိုးထဲကိုလောင်းထည့်မယ်ဖလားရည်ကိုလက်နဲ့ခတ်မယ်ခတ်ပြီးအိုးထဲကိုလောင်းထည့်မယ်ဘောဘောဆိုကြာသွားမယ်လာရရယူလက်ခုနဲ့ခတ်မယ်ဥရဲကိုလောင်းထည့်အဲ့လိုလောင်းထည့်တဲ့အချိန်မှာငွေကြေးနဲ့ပတ်သက်လို့ကိစ္စတွေပြင်းလဲခြင်းငွေကြေးပြဿနာကိစ္စအားလုံးငါလက်ခုရိယရည်လို့ငါပြောသမျှငါကြံသမျှဖြစ်ပါစေကငါလက်ခုရိယရည်လို့ဖြစ်ပါစေအထက်လူကြီးကပြောဆိုမြအောင်ကိုယ်ပြဿနာရှာနေအထက်လူကြီးဥကြည်ဝါငါလက်ခုရိယရည်လို့ဖြစ်ပါစေကိုယ်သာသမီးကပြောဆိုမြအောင်ဂလန်ကစံပြန်လုပ်တဲ့စကားနားမထောင်ဆိုရင်ငါသားသမီးဖြစ်တဲ့မောင်ဖြူမောင်နှီးမဝါမစိမ်သူဟာငါလက်ခုတရားရည်ဖြစ်ပါလေ။ကိုကတမီရှိတယ်ကိုရဲ့ဝန်ထမ်းရှိတယ်ဒါပေမဲ့သူဟာခိုင်းလို့ဈေးလို့မရဘူးဆိုရင်လက်ခုကလေးနဲ့ယူခဲ့မယ်တမီမောင်ဖြူဟာငါလက်ခုတရားရည်ဖြစ်ပါလေ။အဲ့လိုပဲကိုနဲ့ဇတ်တူရှင်ရလုပ်တယ်တပတ်ကလူဟာကိုကိုအချင်းချင်းနဲ့လွမ်းမားတဲ့ပြဿနာရှာတဲ့အဲ့တော့ပရိပကတ်တွေဖြစ်လာရဆိုရင်ပြောလို့ဆိုလို့မရဖြစ်လာရဆိုရင်ဒီရည်လေးကိုထက်တဲ့အခါမှာငါလက်ကုတ်တရားရည်ဖြစ်ပါစေပေါ့နော်အဲ့တော့ဖလားတဲ့ကိုနံပါတ်1ရည်ရင်ထက်မယ်တက်လို့ရတဲ့ရည်ကိုလက်ကုတ်နဲ့ခတ်မယ်ပြီးတော့အိုးရောက်တဲ့အချိန်မှာဆူတောင်းမယ်အိုးရောက်တဲ့ဆိုအဲ့တော့ဒီအိုးလေးပြည့်သွားအောင်လက်ကုတ်နဲ့ရည်ခတ်ထည့်မယ်အဲ့တော့ဒီအောင်အိုးလေးကဘာဖြစ်သွားလဲဆိုတော့ကိုယ့်လက်ကုတ်ထည့်ရရည်တွေအောင်အိုးဖြစ်သွားပြီအဲ့ဒီအောင်အိုးလေးတွေရည်ကိုနှီးတတ်တဲ့ညောင်မြေမှာသွားပြီးညောင်ရည်သွုံးမယ်အယုတ်ကြီးနေတဲ့ကိစ္စရှိရဆိုရင်အဲ့ဒီကိစ္စကိုလက်ခုတရားရည်ဖြစ်ပါစေအောင်မြင်ပါစေပေါ့နော်အောင်မြင်ပါစေအဲ့တော့ဆုတောင်းရတာရည်တော့အများကြီးဆုတောင်းရတာပေါ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကိုလက်ခုတရားရည်ဖြစ်ပါစေကိုယ်ကလည်းရွှေအောင်သုတ်တာငွေအောင်သုတ်တာရိုးရိုးအုပ်ပြည့်ပြည့်ညီအိုးဖြစ်ဖို့ပဲရည်ကြည့်တယ်နော်ညီအိုးပြည့်ရမယ်ဖလားတော့ငွေဖလားတရားရည်ဖြစ်ရမယ်အဲ့တော့ငွေဖလားကကျက်သေးမင်္ဂလာရှိတယ်အဲ့ဖလားတရားရည်ကိုလက်ကုပ်နဲ့ခတ်လိုက်တယ်လက်ကုပ်နဲ့ရောက်ယူသွားရင်အိုးတဲ့ကိုထည့်မယ်အဲ့ဦးရောက်ထဲတဲ့ကမှာထဲတဲ့ကမှာကျွန်တော်တို့ကဆူတောင်းမှာဘယ်လိုဆူတောင်းမလဲကိုဘယ်တပည့်လေးရှိနေပြောလို့ဆိုလို့မရဘူးဆိုရင်တပည့်မောင်းပြူငါလက်ခုတ်တရားရည်ဖြစ်ပါစေပေါ့အဲ့တော့ကိုလက်ခုတ်တရားရည်ဆိုတော့သူကကိုပြောတဲ့စကားကြီးအားလုံးလက်ခံပြီးကိုလက်ခုတ်တရားရည်ဆိုတော့ကိုလုံးချင်းလို့လုံးလို့ရသွားတဲ့ဓာတ်ရှိတာပေါ့နော်အဲ့တော့ပဲကိုတို့တရားမျှတာတဲ့ကိစ္စတွေဆူတောင်းအောင်ပေါ့နော်တရားမမျှတာတဲ့ကိစ္စဆူတောင်းဖို့တော့မအောင်မြင်ပါဘူးဒီမှာကိုကမတရားသဖြင့်အနိုင်လိုခြင်းလို့နိုင်လိုမင်းတိုင်းဖြစ်ခြင်းလို့ဆူတောင်းမယ်ဆိုတော့မရဘူး။ဒါပေမဲ့တခါတည်းမှာ
ဒီကိစ္စကကိုလက်ကုတ်တရားရည်လို့ဖြစ်မှာအေးချမ်းသွားမယ်ကိစ္စမျိုးဆိုတော့ကိုလက်ကုတ်တရားရည်ဖြစ်ပါစေပေါ့နော်ဥပမာဆိုပါစို့နှစ်ခုသုံးခုတောင်းလို့ရပါတယ်လို့နော်ဥပမာဆိုပါစို့အမှုကင်းကြုံနေတဲ့သူရှိရဆိုပါစို့တစ်ဖက်ကလူကအာကိုမတရားအမှုတွေတိုင်းတာနဲ့တောထားတယ်သူနဲ့ရှင်းလို့မရဘူးဆိုရင်တစ်ဖက်ကအမှုလုပ်တဲ့လူကမောင်းယူဆိုမောင်းယူအမှုကိစ္စနဲ့ပတ်သက်လို့ငါလက်ကုတ်တရားရည်ဖြစ်ပါစေပေါ့အဲ့တော့ကိုအရောင်မင်းအမှုရလိုက်ပါတော့ကွာဆိုတဲ့ရပ်သွားလိမ့်မယ်မကြည့်လိုက်ဆိုတဲ့ကြည်သွားလိမ့်မယ်နော်ညာရှိသလိုသုံးလို့ရတဲ့နည်းဖြစ်တယ်လောကကြီးမှာကိစ္စတော်တော်များများကိုလက်ကိုထရရေးလို့တို့လိုကတော့မလိုကမစီရင်နိုင်မှုလို့ဆိုတာလေအလွန်ရေးကြီးတဲ့အခန်းကဏ္ဍတစ်ခုဖြစ်ပါအဲ့တော့ကျွန်တော်မိတ်ဆွေများမိမိရဲ့အလောက်ကန်စီးပွားရေးကိစ္စတွေလူမှုရေးကိစ္စတွေမိသားစုကိစ္စတွေအရေးကြီးတဲ့ကိစ္စဝိစာတွေအားလုံးမှာတခါတည်းမှာကိုလက်ကိုထရရေးလို့တို့လိုကတော့မလိုကမလွတ်နိုင်မှုဆိုတာအရေးကြီးတယ်အဲ့တော့တကယ်လိုအပ်လာတဲ့အချိန်မှာဒါကိုအထောက်ပံ့ပေးနိုင်တဲ့ယရိယာတနည်းပါပဲအဲဘယ်သူမှလည်းငြင်းရမကြီးနိုင်ပါဘူးဘယ်သူမှလည်းဒုက္ခမဖြစ်နိုင်ပါဘူးဒါပေမဲ့ကိုပြစ်ကျင်တဲ့ဆန္ဒလေးတော့တစ်ဖက်ကကြည်ပြူစီဖြစ်စေမကြည်ပြူဖြစ်စေဘလို့တဲ့တော့မကြည်ဘူးလမ်းရောသွားတာမျိုးဆိုတာမျိုးတော့ဖြစ်တယ်ဥပမာဆိုပါစို့ဗျာဥပမာတစ်ခုပြောပြမယ်နော်အိမ်ရှင်ကအိမ်ငှားကလည်းလာစာမမှန်ပေးပါရဲ့အင်းကလည်းတန်တန်ချင်းကောင်းမွန်နေပါရဲ့အင်းရှင်ကမင်းမနေနဲ့တော့နှင်းချမောင်းချတဲ့အခါမှာကျွန်တော်စီကိုပြေးသန်းနေရောက်ရောက်လာတယ်ပြောလိုက်တဲ့အခါကျတော့ကျွန်တော်ကအင်းရှင်နာမယဘာလို့လဲခမားကတစ္ဆာတော့ပြုအဲ့မှာကောင်းမွန်နေမယ်အင်းလာကပြေးပါမယ်အင်းရှင်မကြိုက်တဲ့စိတ်ညွန်ညံမကိစ္စလို့မလုပ်ပါဘူးဆိုတော့တစ္ဆာပြုလုပ်ဘူးလို့ကျွန်တော်စီမှာတစ္ဆာဆိုဒါဆိုတော့ဒီရေရာလုပ်လို့ရမယ်လက်ကုပ်လေးနဲ့ရေကတ်တယ်အင်းရှင်မပြုမလက်ကုပ်လေးရရေလို့ဖြစ်ပါစေပြီးသွားရင်ညောင်ရင်သွင်းတဲ့အခါကျတော့အာအင်းရှင်တော့မတ်ပြူဟာအေးကြမ်းကြမ်းနဲ့တော့အိမ်မှာဆက်ထားပါလို့ညောင်ကိုလှုပ်ထားပြီးတော့မနေ့ကမှညောင်ရင်သွားသွင်းလို့လည်းရပါတယ်မနေ့စောစောကိုလက်ကုပ်နဲ့ခပ်ပြီးဖြတ်ပြီးတော့မနေ့စောစောသွားသွင်းလည်းရပါတယ်ခလားနဲ့ရည်ရည်နဲ့ညောင်မျိုးယူသွားပြီးတော့သွားသွင်းလည်းရပါတယ်ဒီလိုပဲဆိုသေးကမူကိုယ်လက်ကုပ်တရားရည်ဖြစ်နေညောင်ရင်ကိုယ်လက်ကုပ်တရားရည်နဲ့ညောင်ရင်သွင်းလိုက်ခြင်းအဖြစ်နဲ့တော့လောကမှာကိစ္စတော်တော်များများကုသနာနဲ့ပြည့်ဝစွာသူတို့ကသောမလူကမအထူးကံခွင်းလန်းနေပေါ်လာနိုင်ပါလေလို့နော်ကဲကျွန်တော်မိတ်ဆွေများလည်းဘဝမှာမိမိရဲ့ဆန္ဒအလိုကိုတရားမျှတသောနိလန်းနဲ့အောင်းမြင်မြင်နော်ဆောင်ရွက်နိုင်သောသူများဖြစ်ကြပါစေလို့လည်းဆုတောင်းမေတ္တာပို့သပါရယ်ဒီကြရားကိုလည်းကောင်းတဲ့နေရာတရားမျှတတဲ့နေရာမှာသုံးပြီးအစွမ်းထက်ကြပါစေလို့လည်းပဲအစွမ်းထက်ကြပါစေလို့လည်းဒီနေ့နေဆန္ဒပြုပါတယ်เนาะအဲကျွန်တော်မိတ်ဆွေများအားလုံးကိုယ်စိတ်နှစ်ဖျားကျမ်းမာချမ်းသာပြီးလူရဆန္ဒများပြည့်ကြပါစေခင်ဗျာ